အခုပထမဆုံးတင်ဆက်ပေးမယ့်သတင်းအကြောင်းကတော့မင်းကင်းမတော်ကျေးရွာကိုစစ်ကောင်စီကလင်းရင်ဖြင့်ပုံကျဲမှုတိုက်ဆုံသူပြည်သူအရေအတွက်30ဦးအထိတိုးလာတဲ့သတင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းမင်းကင်းမြို့နယ်မတော်ကျေးရွာကိုစစ်ကောင်စီကတိုက်လင်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာအရဲသားတိုက်ဆုံမှုတိုးလာပြီးတိုက်ဆုံသူအရေအတွက်30ဦးထိရှိလာပြီဖြစ်ကြောင်းဒေသနေပြည်သူများကပြောဆိုကြပါရယ်ယမန်နေ့ဇွန်လ3ရက်နေ့မနက်ခင်း8နာရီခွဲအချိန်မတော်ကျေးရွာမှာမနှင်းစီမင်္ဂလာဆောင်ကျင်းပနေစဉ်စစ်ကောင်စီတပ်ကတိုက်လင်းဖြင့်ပုံကျဲချခဲ့ကြောင်းဘုံသည်မင်္ဂလာဆောင်အိမ်နှင့်ထမင်းကျွေးသည့်အဆောင်ကြားကျရောက်သွားပြီးဘုံပေါက်ကွဲမှုကြောင့်နေရာတွင်ပင်22ဦးတိုက်ဆုံခဲ့ကြောင်းရင်းနောက်ဒဏ်ရာရသူများလည်းထပ်မံတိုက်ဆုံမှာတိုက်ဆုံသူ30ဦးထိတိုးလာကြောင်းသိရှိရပါတယ်ပြစ်ခတ်တာကပအားဖအဖွဲ့ဝင်မင်းစီရဲ့မင်္ဂလာဆောင်ကိုလာပြစ်တာပြစ်တဲ့နေရာကမင်္ဂလာဆောင်အိမ်နဲ့ထမင်းကျွေးယုံကြားကိုပြစ်သွားတာပြောရရင်ပွဲလူများတဲ့နေရာကိုပြစ်ချသွားတာတိုက်ဆုံမှုကတော့နေရာတွေပွဲချင်းပြီးတိုက်ဆုံတာက22လောင်းပေါ့ဗျာဒါကရုပ်အလောင်းပီတာတဲ့အလောင်းပေါ့တပိုင်းတစားစီဖြစ်နေတဲ့အလောင်းတွေလည်းရှိတယ်စရင်အတိတ်ကြတော့စရင်မပြူစုရသေးဘူးဒဏ်ရာရတဲ့သူတွေထဲမှာလည်းတိုက်ဆုံတာတွေရှိတယ်ဗျာအခုတိုက်ဆုံသူ30အထိရှိနေပြီဒဏ်ရာရသူ26ဦးရှိတယ်ပြင်းထန်ဒဏ်ရာရထားသူတွေလည်းရှိတယ်ဟုဒေသနေပြည်သူတို့ကပြောဆိုပါတယ်မင်းကင်းမြို့နယ်အတွင်းမှာစစ်တပ်ကလေရင်ဖြင့်ပုံကျဲမှုကြောင့်အစုံလိုက်အပြုံလိုက်တိုက်ဆုံမှုမှာပထမဆုံးအကြိမ်ဖြစ်ပြီးစစ်ကောင်စီကလေချောင်းတိုးထပ်မံစစ်ကောင်စီကစစ်ကြောင်းတိုးထပ်မံရောက်ရှိလာမည်ဆိုသောသတင်းနဲ့လေရင်ဖြင့်ပုံထပ်မံကျင်းမည်ဆိုသောသတင်းများကြောင့်မတော်ကျေးရွာမှပြည်သူများထွက်ပြေးနေကြကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြန်မာနိုင်ငံတွင် VPN ဖြင့် Facebook အသုံးပြုမှုကိုမေလ30ရက်မှစတင်ပိတ်ပင်လိုက်ပြီးစီမံချက်ကိုဒုဝန်ကြီးဗိုလ်မှူးချုပ်လူမုံကဦးဆောင်ကဗိုလ်မှူးကြီးတီဟာမင်းတွန်ကကဆက်မက်စကော့ကုမ္ပဏီမှဒေါက်တာဝင်းကျော်နဲ့တရုတ်နည်းပညာရှင်အဖွဲ့ကပူးပေါင်းဆောင်ရွက်တဲ့သတင်းကြောင်းကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံတွင် Facebook လူမှုကွန်ရက်ကို VPN အသုံးပြု၍မသုံးနိုင်ရေးစတင်ပိတ်ပင်လိုက်ပြီးအဆိုပါ VPN ပိတ်ပင်ရေးစီမံချက်ကိုဆက်သွယ်ရေးဒုဝန်ကြီးဗိုလ်မှူးချုပ်လူမုံကဦးဆောင်ကဗိုလ်မှူးကြီးတီဟာမင်းထွန်ကကဆက်မအရာရှိများ Mascot ကုမ္ပဏီမှဒေါက်တာဝင်းကျော်နဲ့တရုတ်နည်းပညာရှင်အဖွဲ့တို့ကပူးပေါင်းဆောင်ရွက်နေကြောင်းသိရှိရပါသည်မေလ30ရက်နေ့မှစတင်၍မြန်မာနိုင်ငံတွင် Facebook အသုံးပြုမှုကိုပိတ်ပင်နိုင်ရေးအတွက် VPN များအားလုံးကို SWG များဖွင့်၍စတင်ပိတ်ပင်လိုက်ကြောင်းထို့ကြောင့်ပြည်တွင်းမှာလူသုံးများတဲ့ VPN များအသုံးပြုမရတော့ခြင်းဖြစ်ပြီးစစ်ကောင်စီကပထမဆုံးအကြိမ်ဖြစ်ထိထိရောက်ရောက်စတင်ပိတ်ပင်နိုင်ခြင်းဖြစ်ကြောင်း VPN များပိတ်ပင်ရေး SWG Project ကိုဆက်သွယ်ရေးဒုဝန်ကြီးဗိုလ်မှူးချုပ်လူမွန်ကတိုက်ရိုက်ကင်တွယ်ခြင်းဖြစ်ပြီးဘူကြီးရဲနိုင်မိုးနဲ့ဘူတင်နဲ့အပတ်စဉ်46ကျောင်းစင်ဘူမှုကြီးတီဟာမင်းတွန်ကကဆက်ဌာနမှဘူမှုများကဘူပေါင်းပါဝင်ကြကြောင်းသိရှိရပါသည် VPN ပိတ်ပင်ရေးဥဆောင်နေသော Mascot Company မြန်မာနိုင်ငံတွင် VPN ပိတ်ပင်ရေး Project ကို Mascot Technology Company ကရရှိခဲ့ပြီးအဆိုပါကုမ္ပဏီကိုဒေါက်တာကျော်ဝင်းကဥဆောင်ပါတယ် Mascot Company ပိုင်ရှင်ဒေါက်တာကျော်ဝင်းဟာဘာဘရစ်ဘီယာပူးတဲ့တီထောင်သူဖြစ်သည့်အပြင်စားလုံရေးကုမ္ပဏီစေပစ္စည်းသွင်းသောကုမ္ပဏီစားရည်ကုမ္ပဏီများတီထောင်ထားသူဖြစ်ပြီးမင်းအောင်လိုင်မိသားစုနဲ့နှိစက်သောစီးပွားရေးသမားတဦးလည်းဖြစ်ကြောင်းသိရှိရပါသည်။ Mascot ကုမ္ပဏီဟာ VPN ပိတ်ပင်ရေး Project SWG Project ကိုရရှိခဲ့ပြီးရန်ကုန်မြို့မှာမိုင်းနဲ့အမည်ဖြင့်အင်တာနက်ဝန်ဆောင်မှုလုပ်ငန်းများလုပ်ကင်ခွင့်ရရှိထားပါသည်။ Mascot ကုမ္ပဏီဟာရခိုင်က Media Tree ကုမ္ပဏီအမည်ဖြင့်လုပ်ငန်းများလုပ်ကင်ခဲ့ပါသည်။ VPN ပိတ်ပင်ရေး Project အတွက်လိုအပ်တဲ့ဆက်သွယ်ရေးပစ္စည်းတွေဝယ်ယူရေးနဲ့တက်စင်ရေးကို Mascot ကုမ္ပဏီပိုင်ရှင်ဒေါက်တာကျော်ဝင်းကတာဝန်ယူပြီးလှုပ်ဆောင်နေပါတယ်။ဆက်သွယ်ရေးဒုဝန်ကြီးပုံမှုချုပ်လူမုံဦးဆောင်တဲ့ project ဖြစ်တဲ့အတွက်စာညာနာညွှန်မှုကလိုင်စင်ယူထားတဲ့သူတွေကိုစာရီထုတ်ပေးပါတယ်။မလိုက်နိုင်ရင်ဆက်သွယ်ရေးဥပဒေအခန်းကပုံမှန်15ကကြီးနဲ့လိုင်စင်ထုတ်ပေးခြင်းဆိုင်ရာနီးဥပဒေအပိုက်39ကကြီးနဲ့အရာဒဏ်ရိုက်တယ်ဟုမြန်မာဆက်သွယ်ရေးလုပ်ငန်းသတင်းရင်းမြစ်ကပြောဆိုပါတယ်။စစ်ကောင်စီက VPN များကိုအသုံးပြုမှုပိတ်ဆို့ရခြင်းရည်ရွယ်ချက်မှာမြန်မာနိုင်ငံတွင်နိုင်ငံရေးမတည်မငြိမ်ဖြစ်အောင်လှုံ့ဆော်နေသော Facebook ကိုပိတ်ပင်ရန်ဖြစ်ပြီး Facebook နှင့်ဆက်စပ်သည့် application များဖြစ်သည့် Instagram, WhatsApp app အပါအဝင် Twitter @X စတဲ့လူမှုကွန်ရက်များအလုံးကိုမကြမီအပြည့်အဝပိတ်ပင်နိုင်ရန်ရည်ရွယ်ထားကြောင်းသိရပါသည်တရုတ်နည်းပညာအဖွဲ့ပူးပေါင်းပါဝင်နေခြင်းမြန်မာနိုင်ငံတွင် VPN များပိတ်ပင်နိုင်ရေးအတွက်အဓိကနည်းပညာကူညီသူမှာတရုတ်နိုင်ငံဖြစ်ပြီးတရုတ်နိုင်ငံမှာနည်းပညာရှင်အဖွဲ့တစ်ဖွဲ့ကို Mascot ကုမ္ပဏီကခေါ်ယူခဲ့ပါတယ်အဆိုပါတရုတ်နည်းပညာအဖွဲ့မှာပညာရှင်နှင့် Engineer 73ဦးပါဝင်ပါတယ် VPN ပိတ်ပင်မှုကိုအစိုးဆုံးစတင်ရန်တရုတ်နည်းပညာအဖွဲ့ကကြိုးပမ်းခဲ့တော်လဲမေလ30ရက်နေ့မှာစတင်နိုင်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်
BBN ပိတ်ပင်မဲ့ install BBN ပိတ်ပင်မဲ့ SWG ကိုသူတို့က install လုပ်ထားတာကမန်လာလောက်ကလေးကစလုံနေတာတကယ်သူတို့က February 12ရက်နေ့မှာဖွင့်ဖို့လုပ်တာအဲ့ဒီမှာသူတို့ပစ္စည်းတွေမရောက်လို့နောက်ဆုံးတက်မတော်နေ့မန်လာ28ရက်နေ့မှာမိအောင်ဖွင့်မယ်ဆိုတော့တက်မတော်နေ့လည်းမမီဘူးမမီဘဲနဲ့နည်းနည်းကြော်သွားတယ်ကြော်ပြီးတော့တကယ်စတာကမေလ30ရက်နေ့ဇာတာပတိနေ့မနက်7နာရီခွဲကစပြီးတော့သူတို့အဲ့ဒါကို online တောင်းဟုမြန်မာဆက်သွယ်ရေးလုပ်ငန်းတင်ရင်းမြစ်ကအရှင်းပြပါတယ်လက်ရှိမြန်မာနိုင်ငံသို့အင်တာနက်လာသည့်လမ်းကြောင်းကိုကြားဖြတ်၍ VPN ကြားဖြတ် VPN ကြားဖြတ်ဖြတ်တောက်တဲ့စနစ်များတက်ဆင်လာခြင်းဖြစ်ပြီးမေလ30ရက်နေ့မှစ၍တပြိုင်နက်တည်းစနစ်စတင်လာသည့်အတွက်လူသုံးများတဲ့ VPN များအသုံးပြု၍မရတော့ခြင်းဖြစ်ကြောင်းသိရှိရပါသည်။အာနာစပီတိန်ကလေးက VPN ကိုပိတ်ပင်ဖို့စိတ်ကောင်းစီကညွှန်ကြားတယ်။အဲဒီမှာစိတ်ကောင်းစီပိတ်ခိုင်းတာကဒီလေးလုံး VPN တို့ပိုတီတိုတို့အဲ့ဒီ VPN တွေတောက်လျှောက်ပိတ်ခိုင်းတာကျွန်တော်တို့ကပိတ်ဖို့မနိုင်ဘူးလို့ပြောလို့တရုတ်ဘက်ကပညာရှင်တွေဆက်တွေ software တွေစနစ်တွေနဲ့အကောင့်ထည့်ပေါ်တာဟုမြန်မာဆက်သွယ်ရေးသတင်းရှင်မြစ်ကပြောကြားပါရယ်လက်တလုံးမှာ VPN များပိတ်ပင်မှုအခြေအနေမှာစမ်းသပ်လုပ်ကိုင်နေစေဖြစ်၍လုံးဝအပြည့်အဝမပိတ်ပင်နိုင်သေးတော့လေတဖြည်းဖြည်းနဲ့ကျွမ်းကျင်လာသည်နှင့်အမျှမြန်မာပြည်သူများအနေနဲ့ VPN များအသုံးပြုရန်ခက်ခဲလာမည်ဖြစ်ကြောင်းသိရှိရပါရယ် Facebook ကိုအစားထိုးမည်စစ်ကောင်စီ၏ MySpaceစစ်ကောင်စီ VPN များကိုစစ်ကောင်စီက VPN များကိုလုံးဝပိတ်ပင်ပြီးပါက Facebook ကိုအစားထိုးသုံးနိုင်ပြီးလူမှုကွန်ရက် application ကိုတခုကိုရေးဆွဲထားကြောင်းအဆိုပါ application မှာစစ်ကောင်စီကပုဂ္ဂလိကကုမ္ပဏီနဲ့တရုတ်နည်းပညာအဖွဲ့တို့ချပေးထားတဲ့ project တခုဖြစ်ပြီး VPN များလုံးဝပိတ်ပင်နိုင်ချိန်မှာ Facebook အစားထိုးအသုံးပြုရန်မိတ်ဆက်မည်ဖြစ်ကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ပေါင်းတီမျိုးနဲ့တစ်ပုတ်ရွာမှာစစ်တပ်အတွက်အလုံးလုတ်ပေးနေသည့်မြင်းအောင်စုသူပြစ်ခတ်ခံရပြီးတင်းဆုံတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းပေါင်းတီမျိုးနဲ့တစ်ပုတ်ရွာမှာအကြမ်းဖက်စစ်တပ်အတွက်အလုံးလုတ်ပေးနေသည့်မြင်းအောင်စုသူကိုပြစ်ခတ်တိုက်ခတ်ရာတင်းဆုံခဲ့ကြောင်း363 PPDF တက်ရင်တဲ့ရင်နဲ့ပြန်ကြားရေးတာဝန်ခံကပြောကြားပါရယ်။ဇွန်လ2ရက်ည9နာရီမှာပေါင်းတီမျိုးနဲ့တစ်ပုတ်ရွာမှာအကြမ်းဖက်စစ်တပ်အတွက်အလုံးလုတ်ပေးနေသည့်မြင်းအောင်ကိုတော်လန်ရေးရဲဘော်များက၎င်းနေအိမ်မှာပင်ပြစ်ခတ်တိုက်ခတ်ခဲ့ပြီးပွဲချင်းပြီးတင်းဆုံခဲ့ကြောင်းသိရပါရယ်။တင်းဆုံသွားတဲ့မြင်းအောင်ဟာကျေးရွာနေပြည်သူများပေါ်အကြမ်းဖက်စစ်တပ်နဲ့ပူးပေါင်းပြီးစိတ်ဒုက္ခအမျိုးမျိုးပေးခြင်းတော်လန်ရေးရဲဘော်များ၏တရင်ကိုစစ်တပ်ထံပေးပို့ခြင်းတော်လန်ရေးတပ်ဖွဲ့ဝင်မိသားစုများကိုရွာထဲမှနေထိုင်၍မရအောင်လုံဆောင်ခြင်းတော်လန်ရေးတပ်ဖွဲ့များထောင်ထားတဲ့မိုင်းခွင်းများကိုပြသခြင်းအကြမ်းဖက်စစ်တပ်ရဲ့လမ်းပြဖြစ်လုံဆောင်ပေးသူလည်းဖြစ်ကြောင်း363 PPDF တပ်ရင်းတရင်နဲ့ပြန်ကြားရေးတာဝန်ခံကပြောဆိုပါရယ်အဆိုပါရှင်းလင်းမှုကိုပြည်ခန့်ပြည်သူကာကွယ်တပ်မတော်363 PPDF တပ်ရင်းတပ်ခွဲတင်တဲ့စောင်းခုငဲ့ပေါက်ခေါင်းပကဖအဖွဲ့တို့မှအတူပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းပြည်သူများအနေနဲ့အကြမ်းဖက်စစ်ကောင်စီကိုတရင်ပေးခြင်းလမ်းပြခြင်းများမလုပ်ကြပါရန်တတိပေးကြောင်းတတိပေးထားသည့်ကြောင့်မှလှုပ်ဆောင်လာပါကမြင်းအောင်ကဲ့သို့ပြက်ပြက်သားသားအေးအေးယူသွားမည်ဟုအတိပေးကြောင်းလည်း363 PPDF တပ်ရင်းတရင်ပြန်ကြားရေးတာဝန်ခံကဆက်လက်ပြောဆိုကြောင်းသိရှိရပါ